လယ်ဆွန်ဂျာမန်ကန့်စံခါအမဝိုင်ဖာကုလိုအိုင်ဖရွန်72ဂိုဒါတိနေတကနာကျွန်တော်ကမိတ်ဆွေတို့ကိုနှုတ် GS မှာ file နေဘလိုတိလိလုပ်မလဲ folder blue panting မလဲဆိုတော့တင်ချပေးပါวะမယ်အဲ့အတွက်ကြောင့်ကျွန်တော်တို့က number 5တဘာလုပ်ရမလဲဆိုတော့အာ5 module ကို import လုပ်ထားမယ်အဲ့တော့ကျွန်တော် o require လောက်ထားမယ်ပေါ့နော် left fx ဆိုပြီးတော့ iqy i require ဆိုပြီးတော့ fx 5 module no gx တဲ့ဟို တခါတည် eine mehrere, eine းကျ ID ွန်တေ ID. ာ်ဟိုဟိုออลဂျีนโมดูลတွေပေါ့ဗျာออลဂျีนโมดูลတွေက Node JS နဲ့တခါတည်းပါလာတဲ့ကျွန်တော် install လုပ်ဆရာမလို့တဲ့โมดูลเนาะအဲ့ကမှာကျွန်တော် file file ကို delete လုပ်မှာဆိုရင်ဥပမာကျွန်တော်ဒီမှာ test.tsd ဆိုတော့ဘယ်မှာဘယ်မှာ file တစ်ခုရှိတယ်เนาะအဲ့ဒီ file ကိုကျွန်တော်တို့ delete လုပ်မှာ delete လုပ်မှာဆိုကျွန်တော်봐ကြလို့ရရဆို FS. ဆိုပြီးတော့ UNRNK ANLINK ဆိုပြီးတော့ဘယ် file ကို unlink လုပ်မှာလဲ test.tsd အလင့်လိမ့်လုပ်တယ်ဆိုတာဖိုင်ကိုဖြတ်တာပါဒီမှာကြရအောင်เนาะအဲကျွန်တော်ဒီမှာဆေးလိုက်မယ်ဆေးပြီးတော့ဒီကနေပြီးတော့လာ run ကြည့်လိုက်မယ်ကျွန်တော်ဒီ node ပြီးတော့ app.js ပေါ့เนาะအဲဆိုဘာမှမပြဘူးပြီးွားဒီတိုင်းပဲเนาะကျွန်တော်ဒီမှာတစ်ချက်လာကြည့်ကြည့်မယ်ဒီမှာ file ဖြတ်သွားတွေ့ရလိုက်မယ်ကျွန်တော် node file phantom ဖြတ်ပါမယ်ဆို file my test test.js ဆိုပြီးတော့လာချော်ရေးထားလိုက်မယ်ပြီးရင်ကျွန်တော်ไอ้ file ကိုဖြတ်ဖို့စူးစားမယ် ဖိုင်ဖိုင်အောင်ပြမယ်ဆိုတော့ကျွန်တော် relative link ဆိုတော့ဘာမှထည့်ရမှာမလိုဘူး file name ကိုထည့်ရုံနဲ့ပဲ test.txt ဆိုပြီးအောင်ပြီးရင်ကျွန်တော် control s နဲ့ save လိုက်မယ် terminal ရာနေပြီးတော့ node app ဆိုပြီး terminal မှာ enter ခေါက်လိုက်မယ်ဒါဆိုရင် t5 ပြတ်သွားတာမေးစွေတွေ့ရအောင်လိုက်မယ်ခဏလေးဒီဘက်မှာឡကြီးလိုက် file ပြတ်သွားပြီပြောလိုက်လိမ့်နော်အဲ့တော့ဒါကကျတော့ file pantry find phanty find ဖျက်တာပေါ့ find phanty တာကြတော့မိတ်ဆွေတို့ find right လုပ်တဲ့ခါကျောင်း fs. ဆို right file ဆိုပြီးတော့အလိုလိုကို phanty လို့ရရတယ်အခုကကျွန်တော်တို့က folder တစ်ခု phanty တာကိုပြမယ်မိတ်ဆွေတို့ fs. ဆိုပြီးတော့ကျွန်တော်ခု mk dir make directory ဆိုပြီးတော့ကျွန်တော် phanty လို့ရရတယ် make directory phanty ပြီဆိုရင်ကျွန်တော်ဥမာ folder directory name ကိုကျွန်တော်က test လို့ပြီးနိုင်မှာဟုတ်ပြီနော် ပြန်ကြရますဒီကောလာမဲ့ပိတ်ထားမယ်ကောဘ် function ဒီပိုင်းမခေါ်တော့ဘူးဒီမှာကျွန်တော်ကတုံးမယ်ဆိုရင်တော့ကောဘ် function ရဲ့အဓိမော်ကျူတစ်ခုခုရဲ့အတွဲတုံးလို့ရလားနောက်အခုကျွန်တော်ဒီ tag ဆိုပြီး folder ဖန်တီးမဲ့ပြောပြောပြီးတော့ no app ဆိုပြီး run ကြီးလိုက်မယ် under call လိုင်းနောက်ဆိုရင်ကျွန်တော်ဒီဘက်ကလာကြီးလိုက်ရင် folder တစ်ခု tsd ဒီ tag ဆိုပြီးပေါ်လာနိုင်မယ်နောက်တဲ့ folder တစ်ခုဖန်တီးမဲ့ဆိုကျွန်တော် bsd base ဆိုပြီးဖန်တီးကြည့်မယ်အဲ့လိုပဲမှလာပြီးတော့ node e no app ဆိုပြီးတော့ဒီစာ ကောမိုင်းပြင်အန်တာခေါ်လိုက်မှလာကြည့်လိုက် BST ဘတ်ဆိုပြီး 4a ပေါ်လာလိုက်မယ်เนาะအဲဒါကကြတော့ make dir ကြတော့ folder pan tira and link ကကြတော့ find find ဖြတ်တာလीเนาะโอเคအဲ့တော့ဒီတင်ကစားမှာကျွန်တော်က find pan tira find ဖြတ်တာနဲ့မေးစွေရို့ဟို folder တောက်တာတင်ကြားပေးနေတယ်အဲ့ဒီတင်ကစားကိုကျွန်တော်အရှိမသွားတော့ဘူးဒီမှာပဲရက်လိုက်တော့မယ်နောက်တင်ကစားမှာတွေ့တယ်